Hello အားလုံးပဲမင်္ဂလာပါ United Show ကနေဂျူဇူပါတယ်ဆိုတော့ကျွန်တော်ဒီနေ့မနက်ခင်းပိုင်းမှာဆိုလို့ရှိရင်တော့နီးပြဖြစ်တဲ့ Everton ကပြောထားတဲ့တဲ့မှာတကယ်လို့အတင်းတင်းကဖလားရအောင်ယူခြင်းနဲ့ဆိုလို့ရှိရင်ဖလားယူနိုင်မှုအတွက် quality ရှိတဲ့ player တွေလိုအကြောင်းသူပြောထားတယ်ဒါအပြင် Marcus Rashford နဲ့ပတ်သက်ပြီးတော့သူဆက်ပြီးတော့ပြောထားတယ်လို့နီးပြအတိရောက်လာတာတွေနဲ့ပတ်သက်ပြီးတော့လည်းသူဆက်ပြီးတော့ကျွန်တော်ပြောထားတယ်ဆိုတော့ဒီထဲမှာစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကျွန်တော်ဆွေးနွေးသွားပါမယ်မနက်ဖြန်မနက်မှာဆိုလို့ရှိရင်တော့ခုနှစ်နာရီမလားဟာလားကျွန်တော်တို့ကမန်ချက်စတာယူနိုက်တက်နဲ့လီဗာပူးတင်းရဲ့ပွဲစဉ်ရှိတယ်ပေါ့ဗျာအဲ့ဒီပွဲစဉ်ကိုတော့ကျွန်တော် watch along လုပ်သွားဖို့တော့ကျွန်တော်ရည်ရွယ်ထားတယ်အရာအလုံးအဆင်ပြေခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ထုံးတဲ့တိုင်းပဲ watch along ကျွန်တော်လုပ်ကြတာပေါ့ဒီနေ့နေကင်းမှမှဆိုလို့ရှိရင်ပွဲကြို၃၀ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပေးပါမယ်โอเคဆိုတော့ Everton ကတော့ကျွန်တော်တို့အနေနဲ့လက်ရှိမှာသူပြီးခဲ့တဲ့ရာသီကပေါ့နော်ကျွန်တော်တို့ခက်ခဲတာတွေအများကြီးကြုံခဲ့ရတယ်ဒါ plan တိုင်းဆက်သွားဖို့ကြိုးပမ်းခဲ့ပြီးမဲ့လေလို့ပေါ့နော်ကျွန်တော်တို့ဂျားတိုင်းမှာအဆင်မပြေတာတွေအများကြီးကြုံခဲ့ရတယ်ဒါပေမဲ့လေလို့ပေါ့နော်ရှိဆက်ပြီးတော့ကျွန်တော်တို့အနေနဲ့တိုက်ပွဲဝင်ခဲ့တာဒီကြောင့်လည်းရှိမှာဖလားလုံးရအောင်သူတို့ဒီစွမ်းဆောင်နိုင်ခဲ့တယ်ပေါ့ဗျာဆိုတော့ဒီနေရာမှာနီးပြအစ်စ်တွေရောက်လာတာဟာသူတို့အများကြီးကောင်းနေပေါ့ဘာလို့လဲဆိုတော့နီးပြအစ်စ်တွေရဲ့ဘက်ကမတူညီတဲ့အမြင်တွေမတူညီတဲ့အာရီယာတွေမတူညီတဲ့ပေါ့နော်ကျွန်တော်တို့ဒီပြောပြောဆိုတော့အမြင်တွေပြီးလို့ရှိရင်ပိုကောင်းတဲ့ energy တွေဒါတွေအများကြီးတည်လာနိုင်ခဲ့တဲ့သူတွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီနီးပြအစ်စ်တွေရောက်လာတာဟာအတင်းအတွက်ကောသူ့အတွက်ကောအများကြီးအထောက်အကူပြုတယ်ပေါ့ဆိုတော့ဒီ new minister rhino တို့ပေါ့နော်ပြီးတော့ randy hake တို့ ਨੇ လက်တွဲပြီးအလုပ်လုပ်ရတာဟာသူ့အတွက်အများကြီးပူကောင်းနေဆိုပြီးတော့သူပြောထားတာတွေကျွန်တော်ရှိတယ်ဟိုဒီနေရာမှာ Everton ကမန်နေဂျာတွေကိုပေါ့နော် manager တွေမှာဆိုလို့ရှိရင်လည်းသူ့အည်သွင်းနေသူရှိရပါဒါပေမဲ့လို့အတင်းတင်းကဒီအောင်မြင်မှုတွေယူဖို့အတွက်ဆိုလို့ရှိရင်အဲ့ဒီအောင်မြင်မှုကိုယူနိုင်စွမ်းရှိတဲ့ကစားသမားတွေရဲ့အည်သွင်းကလည်းကျွန်တော်ရှိနေသေးတာပေါ့ကစားသမားတယောက်ကိုလက်ရှိအခြေအနေကနေပြီးတော့နီးပြတွေကပူပြီးတော့တိုးတက်အောင်လုပ်ပြလို့ရတယ်။နီးပြတွေကိုယ်တိုင်လည်းပဲပူပြီးတော့တိုးတက်အောင်လှုပ်ဆောင်လို့ရတယ်။ဒါပေမဲ့လေလို့ပေါ့နော်။နောက်ဆုံးတော့ကစားသမားတွေဒီအောင်မြင်မှုတွေရဖို့အတွက်အရေးပါတဲ့သူတွေဆိုတော့အောင်မြင်မှုရဖို့အတွက်တို့ကကစားသမားတွေက quality လုံလောက်မှုရှိမနေဘူးဆိုလို့ရှိရင်အဲ့ဒီတင်ဟာဘာအောင်မြင်မှုမှရမှာမဟုတ်ဘူးပေါ့နော်။ဘာအောင်မြင်မှုမှသူတို့ရမှာမဟုတ်ဘူး။ဆိုတဲ့အခါကျတော့ဒီအတင်းတင်းမှာမတူညီတဲ့ချင်းကပ်မှုပုံစံတွေလှုပ်ပြနိုင်တဲ့ player တွေရှိဖို့လိုအပ်တယ်ပေါ့။ဒါရခါကြတော့ဒါကြောင့်မနော်ကျွန်တော် basic quality တွေမရှိဘူးဆိုလို့ရှိရင်အောင်မြင်မှုရဖို့ဟာခက်ခဲနေဦးမှာပဲဆိုပြီးတော့ကျွန်တော်ပြောထားတာဆိုတော့အခါကြတော့ကျွန်တော်တို့တကယ်တမ်းတွေးကြည့်ရလို့ရှိရင်လက်ရှိကျွန်တော်အောင်မြင်နေတဲ့အသင်းတွေကိုကျွန်တော်ကြည့်ကြည့်လိုက် Everton ဟာမှားနေတာတွေကျွန်တော်မရှိဘူးပေါ့ဒီတိမှာဆိုတော့ဒီကျွန်တော်တို့ခုနကပြောသလိုပဲဘယ်လိုပြောမလဲဒီ2015လား2016လားကျွန်တော်တို့ဒီ Leicester City ကျွန်တော်ရာတုန်းကတောင်မှအဲ့ဒီ Leicester မှာ quality player တွေကျွန်တော်တို့ရှိတယ်ဆိုတော့ဒါပဲလို့ပေါ့နော်ဒါအသင်းငယ်ကဖလားရသွားတာဖြစ်တဲ့အတွက်ဒါဟာတတော်ကိုဖြစ်တော့ဖြစ်ခဲ့ဒါ history တွေဒါပေမဲ့လို့လက်ရှိကျွန်တော်တို့နေရာတိုင်းကိုကျွန်တော်ကြည့်ကြည့်လိုက်လို့ရှိရင်အောင်မြင်မှုယူနေတဲ့အသင်းတွေဒီအောင်မြင်နိုင်စွမ်းရှိအောင်လှုပ်ဆောင်နိုင်တဲ့ player တွေကြီးပဲရယ်ဆိုထားပါတော့ကျွန်တော် Manchester City ကျွန်တော်ဖလားတွေရတယ် Manchester City ရဲ့နေရာတိုင်းမှာကျွန်တော်နေတယ်ပေါ့နော်ကစားသမားကောင်းတွေကျွန်တော်ရှိတယ်အဲ့ဒါတွေမကဘူးအရန်ကူမှာလေကစားသမားကောင်းတွေကြီးပဲရယ်ဆိုတော့ဒီအောင်မြင်မှုရနေတဲ့အသင်းတွေကိုကျွန်တော်ကြည့်ရင်ကစားသမားတွေကိုက quality ဟာအရန်ကူမှာကောကျွန်တော်တို့ပေါ့နော် first line နဲ့မှာကောအများကြီးပဲဆိုရွေးချယ်စရာကြီးလေသူတို့မှာအများကြီးပဲဆိုတော့ဒုတိယနေရာကကျွန်တော်တို့ပေါ့နော်ဒါယာစီသိန်းကြီးနဲ့အာဆင်နယ်ကိုကျွန်တော်တို့ကြည့်လိုက်သူတို့တစ်ထပ်ပို့ပြီးတော့ကောင်းတာဆိုလို့ကျွန်တော်တို့က Manchester City ပဲရှိတော့တယ်ဟောဒါကြောင့်သူတို့တွေကအစ်စ်နှစ်နဲ့သူတို့ယာစီသိန်းကြီးနဲ့အာဆင်နယ်မှာသူတို့ရှင်အခုလက်ရှိအရန်ကုန်ဒီမှာပို့ပြီးတော့ကောင်းသူတို့လုံနေပြီဘာလို့လဲဆိုတော့အောင်မြင်မှုရဖို့အတွက်သူတို့တွေကအောင်မြင်မှုကိုယူပေးနိုင်စွမ်းရှိတဲ့ player တွေနဲ့တိစောက်ဖို့သူတို့ကြိုးပမ်းနေတာလာလီဂါကိုကျွန်တော်တို့ကြည့်ကြည့်ပါလာလီဂါမှာဆိုလို့ရှိရင်လည်း Real Madrid ဒီတိုင်းပဲဆိုတော့ Benia ကိုပဲကြည့်ကြည့်အောင်မြင်မှုရနေတယ်ဆိုတဲ့အသင်းတွေဟာအောင်မြင်မှုရအောင်ယူပေးနိုင်တဲ့ကစားသမားကောင်းတွေအများကြီးပဲနေရာတိုင်းမှာကျွန်တော်ရှိရဲဆိုတော့ဒါဟာ Everton ကInios တို့ကိုကျွန်တော်တို့နေတာ3ပေးလိုက်တာပဲเนาะအောင်မြင်စွမ်းဆောင်နိုင်ခြင်းသလား Okay ကစားသမားကောင်းတွေရဖို့လိုတယ်ဆိုတာပဲစဉ်းစားကြည့်ပြကျွန်တော်တို့ Wan-Bissaka နဲ့ကျွန်တော်တို့ဘယ်လိုအောင်မြင်မှုရအောင်ယူမလဲကျွန်တော်တို့က attacking dynamic ဖြစ်တဲ့ကျွန်တော်တို့ system ကိုကစားဖို့ကျွန်တော်လုပ်နေတယ်ဒါပေမဲ့လို့ကျွန်တော်တို့ရဲ့ဒါတနေရာရာမှာဆိုလို့ရှိရင်junior events တို့လိုကစားမားတွေကျွန်တော်ရှိနေအောင်ပဲပြီးလို့ရှိရင်ကျွန်တော်တို့နေဝမ်ဘီဆာကာတို့လိုကစားမားတွေကျွန်တော်ရှိနေအောင်ပဲဟုတ်တယ်မလားเนาะဆိုတော့တမိုးဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုရှေ့ဆက်ကြမလဲ queen လဲမှာ score match 2 minute လို player မျိုးတွေကျွန်တော်ရှိနေအောင်ပဲပြီးလို့ရှိရင် eric sin တို့လိုမျိုး quality မြီးပြီးတော့ physically ရကျွန်တော်လုံးဝမမီတော့တဲ့ကစားမားတွေကျွန်တော်ရှိနေအောင်ပဲဆိုတော့ကျွန်တော်တို့ဘယ်လိုရှေ့ဆက်ကြမလဲဟုတ်တယ်မလားဆိုတော့ဒါကြောင့်မလက်ရှိမှာအသင်းမှာကကျွန်တော် quality ရှိတဲ့ player တွေကိုပြောင်းလဲပေးနိုင်မှုလိုတယ်အဲ့တော့ Ineos ရဲ့ဘက်ကလည်းဒါရီယာဝုံတိုင်းဆိုပြီးတော့ချက်ချင်းဖြစ်လာတာမဟုတ်တဲ့အတွက်တန်ဟာလည်းအချိန်ယူရမယ်ဆိုတာကိုနားလေတယ်။ဆိုတော့ Ineos ရဲ့ဘက်ကလည်းဒါရီကိုတက်နိုင်မှသူတို့လှုပ်ဆောင်ပေးနေတယ်။အတင်းအတွက်အရေးကြီးတဲ့ပြောင်းလဲမှုတွေကျွန်တော်လုပ်ရမှာ။ဒါကြောင့် Eric Ten Hag ကတော့ကစားသမားအကောင်းတွေလိုအပ်တယ်ပေါ့ဗျာ။ချန်ပီယံဖြစ်ဖို့ဆိုလို့ရှိရင်ပေါ့နော်။ဆိုတော့ United ကိုသူစရောက်တုန်းကအချိန်ကြီးကိုပြန်မီးထားတဲ့နေရာမှာဒီနေရာမှာ Eric Ten Hag က
ူရောက်စားတော့ကမန်ချက်စတာယူနိုက်တက်ဟာမန်ချက်စတာယူနိုက်တက်ရှိရမယ်လေဘယ်မှာရှိမနေဘူးပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့အားလုံးသိတယ်တယ်မယ်အရာအားလုံးကကျွန်တော်အဝစားလေးကနေကပြဿနာတွေကွင်းပြင်ပကပြဿနာတွေကွင်းထဲကပြဿနာတွေမန်နေဂျာနဲ့ကစားမောက်တွေရဲ့ခြေတွေကဆက်ဆံရေးပြဿနာတွေနော်ဆိုတော့နီးပြကိုမလေးစားတဲ့ပြဿနာတွေကစားမောက်တွေအလုပ်ချင်းလဲလုပ်နေတဲ့ပြဿနာတွေကျွန်တော်အများကြီးပဲပါအများကြီးပဲကျွန်တော်အနေနဲ့ဆိုတော့ကျွန်တော်ကတော့အရာအားလုံးကတော်တော်ကြီးကိုကျွန်တော်တိုင်ပတ်နေရတာဒါကျွန်တော်ညင်းလို့မရဘူးဆိုတော့ every time ကရောက်စားရာကြီးမှာသူဟာဝေဖန်မှုတွေအများကြီးခံရပြီးတော့သူဒါတွေကိုပြောင်းလဲဖို့ကျွန်တော်ချိုးပန်းနေတာနော်ဆိုတော့လူတွေရဲ့ဝေဖန်မှုတွေကိုလည်းကျွန်တော်တော့အများနဲ့သူခံရတာဘာပဲလှုပ်ပြလှုပ်ပြအဲ့ဒီဝေဖန်မှုတွေကလှုပ်ကိုမလှုပ်ဘူးဒါမျိုးပေါ့ဆိုတော့ခါကျတော့ Manchester United မှာရှိတဲ့ manager ဆိုတာဒါမျိုးတွေတော့သူ့အနေနဲ့ကင်တွယ်နိုင်စွမ်းရှိမှရမယ်ဟုတ်တယ်မလားနော်ဆိုတော့လက်ရှိမှာ Eric Ten Hag ကတော့လူတိုင်းရဲ့အကြိုက်ဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့လို့အတင်းအတွက်ကျွန်တော်အနေနဲ့ဖြစ်တင်ဆုံးအရာတွေတင့်တော်တဲ့အရာတွေကိုသူတက်နေတယ်မှာသူပြောင်းနေဖို့လည်းရှိမှာသူကြိုးပမ်းနေတယ်တကယ်လည်းပဲကျွန်တော်ရှေ့ရာသီတွေမှာကျွန်တော်မြင်ခဲ့ရပြီးသွားပြီ6နှစ်ဝန်းကျင်တော့ကျွန်တော်တို့ဘောနော်ငတ်နေတဲ့ဖလားတွေကိုလည်းသူယူပြီးထားခဲ့ပြီးပြီဖြည်းဖြည်းချင်းနဲ့ကျွန်တော်တို့ပူကောင်းတဲ့ရာသီတခုကိုပိုင်ဆိုင်မှုသူကြိုးပမ်းနေတယ်ဒီတဲကမှ injury ပြဿနာတွေကြုံခဲ့ရတဲ့ရာသီတွေလည်းကျွန်တော်ရှိသေးတယ်အခုလည်းပဲ injury တွေပါတယ်ကျွန်တော်ရထားပြီးသေးတယ်ဆိုတော့ဒါကိုကျွန်တော်ကြည်ကြင်ရပြီး every time ကပြောတာမှားမနေဘူးဆိုတော့ကျွန်တော်ကောင်းကောင်းတွေးနေတယ်ဒါဟာမရောက်ခင်ကျွန်တော် Manchester United ဟာUnited ဆိုတဲ့ level မှာရှိရမယ့်အနေအထားမှာကျွန်တော်ရှိမနေဘူးပေါ့နော်ဆိုတော့ဒါကို Eric Ten Hag ကကျွန်တော်ပြောထားတယ်ဆိုတော့လက်ရှိမှာဆိုလို့ရှိရင် Eric Ten Hag ကပေါ့နော်လက်ရှိမှာကျွန်တော်တို့အသင်းမှာကတကယ်ကောင်းတဲ့အရေးသွေးရှိကစားမားတွေကျွန်တော်ရှိတယ်ပေါ့ဒါပေမဲ့လို့သူတို့တွေက imminent ငယ်သေးတယ်ပေါ့နော်ဟိုတချို့ကျွန်တော်နေတဲ့ဖလားကိုဘယ်လိုယူရမလဲဆိုတော့အတွေ့အကြုံတွေရှိတော့ရှိထားကြပြီမဲ့လေလို့ဒါကစားမားတွေကငယ်သေးတဲ့အတွက်ဖြည်းဖြည်းချင်းသူတက်ဖို့ပဲသူတို့တွေကိုကြိုးပမ်းပေးရမှာပေါ့ဆိုတော့ကျတော့ကစားမားတွေတိုင်းကိုသူ့အနေနဲ့ဒါလူသားတွေဖြစ်နေတဲ့အတွက်ပြရမှာကျွန်တော်တို့တတဝီမတိန်ကောင်းနေရမယ်ဆိုတဲ့အရာမျိုးတွေတို့တမန်မလုံနိုင်ဘူးပေါ့ဗျာဒါကတော့ဒါလူငယ်တွေနဲ့ပတ်သက်ပြီးတော့ပြောရတာဆိုတော့တိတ်ချူချာကြီးတော့သူမရှိဘူးဆိုတော့ဒီနေရာမှာကျွန်တော်ပြောချင်တာကပြောရရင်ဆိုတော့ကျွန်တော် injury ပြဿနာတွေနဲ့ပတ်သက်လို့ပေါ့နော်ဒီနေရာဒီအပြောင်းရွှေ့အသင်းရဲ့ဒီပြောရအပြောင်းရွှေ့ရာဒီအစီအစဉ်ကိုသူပြောင်းလဲဖို့မရှိဘူးဆိုပြီးတော့သူပြောထားတယ်ဘာလို့လဲဆိုတော့ကျွန်တော်ဟို Eric Ten Hag ကတော့ပေါ့နော်လက်ရှိအသင်းမှာနော်ကျွန်တော်အသင်းမှာကသူ့ဟာနဲ့သူစီစဉ်ထားတဲ့အပြောင်းရွှေ့ plan ဆိုတာရှိပြီးသားပေါ့ဆိုတော့ Lenny Yoro လို့ကစားမားတွေResma Whiteland တို့ကစားမားတွေနိုင်ငံပြဿနာရသွားတာကြောင့်အဲ့ဒီ plan တွေကိုသူတို့အပြောင်းလဲလုပ်မှာမဟုတ်ဘူးလက်ရှိစီစဉ်ထားတဲ့အတိုင်းသူသွားမယ်ပေါ့နော်ဟိုဆိုတော့ဘာမှသူတို့ပြောင်းလဲဖို့သူတို့ကြိုးပမ်းမှာမဟုတ်ဘူးပေါ့နော်စီစဉ်ထားတဲ့ plan တိုင်းသွားမယ်အဲ့ဒီ plan ကိုလည်းဖြစ်အောင်လုံမြောက်ဖို့သူတို့ကြိုးပမ်းမယ်ပေါ့ဆိုတော့အခါကျတော့ဒါကြောင့်ပေါ့နော်လက်ရှိဘလူးပဲအသင်းမှာ injury ပြဿနာတွေပဲကြုံကြုံသူတို့သွားနေတဲ့လမ်းကြောင်းမှာပဲအဆင်ပြေအောင်လို့သူတို့ဆက်သွားမယ်ဆိုတာမျိုးကျွန်တော်ပြောထားတယ်ဆိုတော့နောက်တစ်ခုက Eric Ten Hag ကအသင်းရဲ့လူစင်အားမရပုံကိုသူပြောထားတယ်ဘာပြောရလဲဆိုတော့အခါကျတော့ဟိုပြီးခဲ့တဲ့ရာသီရဲ့ပေါ့နော်ကျွန်တော်တို့ခြေစွမ်းကျွန်တော်တို့မျောလင်းတယ်လို့ဖြစ်မလာခဲ့တာနဲ့ပတ်သက်ပြီးတော့အရင်ဦးဆုံးကျွန်တော်တို့ဒီနေ့သိရမှာတခုကကစားသမားအင်အားစရင်လုံလောက်နေဖို့ကျွန်တော်လိုတယ်ပေါ့ဟုတ်တယ်ဆိုတော့တချို့နေရာတွေကအပြောင်းလဲလှုပ်ချင်ရင်တောင်မှအပြောင်းလဲလှုပ်လို့မရဘူးဘာလို့လဲဆိုတော့ကစားသမားရှိမနေဘူးပူကောင်းတဲ့ player တွေပူကောင်းတဲ့ရွေးချယ်စရာတွေကျွန်တော်ရှိမနေဘူးဒီအတွက်ကြောင့်သူတို့ကဘယ်လိုပြောမလဲ Eric Ten Hag ကပေါ့နော်အရင်ဆုံးဘာတွေပဲလုပ်ဖို့ပဲလို့ကစားမဆိုင်ဟာတောင်တင်းနေမှာသူတို့ရမယ်ပေါ့နော်ဆိုတော့ကစားမတွေဟာဆိုလို့ချင်းအဲ့ဒီတောင်ကိုသူတို့တည်အောင်ဆွမ်းဆောင်နေမှာသူတို့ရမယ်ဘာလို့လဲဆိုတော့အတင်းလိုက်ဖွဲ့စည်းပြီးတော့ကစားတဲ့အတင်းဖြစ်တဲ့အတွက်အတင်းလိုက်ဖွဲ့စည်းမှုရဖို့အတွက်ပေါ့နော်ကစားမတွေဟာလူတိုင်းဟာကစားဖို့အတွက်အစဉ်သင့်ဖြစ်နေမှာရမယ်လူစိုင်းဟာတောင်တင်းနေမှာရမယ်ဆိုတာမျိုးတွေသူပြောထားတယ်ပေါ့ဗျာဒါကတော့ injury ပြဿနာတွေအများကြီးကြောင့်သူတမှုပြောခဲ့တယ်ဆိုတာတော့ထူးခြားမှုကျွန်တော်မရှိတော့ဘူးဆိုတော့ဒီ market switch point နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောကြည့်အောင် switch point နဲ့ပတ်သက်ပြီး Eric Ten Hag ကသူဘယ်လိုပြောဆိုတော့ပြီးခဲ့တဲ့လွန်ခဲ့တဲ့200ဒီလောက်ကခြေစွမ်းကို switch point ပြန်ပြီးတော့ပြနိုင်မလားပေါ့ Eric Ten Hag ကတော့ဒီကစားမဖြစ်သူသူဘာတွေလုံးပြနိုင်စွမ်းရှိတယ်လဲဆိုတာကိုကျွန်တော်တို့ညဝါချင်းချင်းတွေးကြရပြီးသွားပြီပေါ့နော်ဆိုတော့အဲ့ဒီလိုမျိုးသူဆက်ပြီးတော့စွမ်းဆောင်နိုင်ဖို့အတွက်လည်းလိုအပ်တာတွေအကုန်လုံးကိုကျွန်တော်တို့ကပြင်ဆင်ပေးမှာဒါကျွန်တော်တို့တောင်းဖို့ပေါ့နော် switch point ကသူကိုယ်တိုင်ကလည်းပဲအဲ့လိုမျိုးစွမ်းဆောင်ပြီးပြန်ပြီးတော့ပြသနိုင်အောင်ကိုယ်တိုင်တိုက်ပွဲဝင်ပြီးတော့သူကျူးပန်းတင်နေပေါ့ဘာလို့လဲဆိုတော့ကကြတော့ဒီကစားမားတွေဟာဆက်ရုပ်တွေမဟုတ်ကြဘူးပေါ့ဗျလူသားတွေနဲ့ကျွန်တော်တို့ကတော့သွားနေရတာဖြစ်တဲ့အတွက်တတဝီမတိန်ကျွန်တော်တို့ကတော့ဒီတိုင်းကြီးရှိနေရမယ်ဆိုတော့ပုံစံမျိုးတွေကျွန်တော်တွေးရမှာမဟုတ်ဘူးပေါ့နော်ကစားမားတွေကခြေသွန်းဆိုးတဲ့ຢာတိဆိုတာရှိမယ်ခြေသွန်းကောင်းတဲ့ຢာတိဆိုတာရှိမယ်ပေါ့နော်ဒါပေမဲ့လို့တက်နေမှာကောင်းတဲ့ဘက်ကိုရောက်အောင်လို့ကျူးပန်းမှာကစားမားတွေရဲ့တောင်းဖြစ်တဲ့ဆိုပြီးတော့သူပြောထားတာကြီးကျွန်တော်ရှိတယ်ဒီနေရာမှာတော့အပြောင်းအရွှေ့ကိစ္စတွေမဟုတ်တဲ့အတွက်ပြည်တဲ့တွေကအများကြီးစိတ်ဝင်စားကြမှာဝင်စားမှာတကယ်တမ်းကကျွန်တော်တို့ Eric Ten Hag ဒီထဲမှာပြောထားတာတွေကိုကျွန်တော်ခြုံကြည့်လိုက်ရင်လက်ရှိလူစည်ရင်းကလုံလောက်မှုမရှိဘူးဆိုတာပဲသူပြကျင်တာပဲနံပါတ်1ကစားမားတွေအနေနဲ့ကျွန်တော်တို့ပေါ့နော်ဒါဖလားရခြင်းနေဆိုလို့ရှိရင်အသင်းအနေနဲ့ဖလားရခြင်းနေဆိုလို့ရှိရင်ကျွန်တော်တို့အသင်းမှာဖလားရယူပေးနိုင်စွမ်းရှိတဲ့ player တွေတော့ရှိနေမှာကျွန်တော်တို့ရမယ်
မဟုတ်လို့ရှိရင်တော့အတင်းအတွက်မလွယ်ဘူးပေါ့ဗျာဆိုတော့ဒီနေ့မှာ rush pool နဲ့ပတ်သက်ပြီးတော့သူပြောထားတယ်ဆိုတော့ဒီ transfer နဲ့ပတ်သက်ပြီးတော့လည်းသူပြောထားတယ်ဆိုတော့အတင်းနဲ့အတင်းတောင်ရှိသူတွေနဲ့ every turn ကလို့စီစဉ်ထားတဲ့အတိုင်းသူတို့ဆက်သွားမယ် El Nino တို့တန်ရာပြဿနာရခဲ့လို့ Christmas တန်ရာပြဿနာရခဲ့လို့ဆိုပြီးတော့အရာအားလုံးကိုသူတို့ပြောင်းလဲဖို့ကြိုးပမ်းမှာမဟုတ်ဘူးဆိုတဲ့သဘောပဲဆိုညီကတို့ရောဘယ်လိုမြင်ရလဲစွန့်နေကြပါအောင်ဆိုတော့ကြည့်ရှုပါပြီးတော့ညီကိုများလုံးကိုကြည့်ဒီများဒီမှာလဲဆိုတော့နေကင်းဗီဒီယိုလေးဒီမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ